จีนีลาโรชบุสีฟรานลีจังโอเปียตามิฮัลโหลอาลองเวมิงลาวาชินยูทูบเบอร์นี่เนี่ยคอสเมติกชื่อชาแนลนี้กันนี่เปลี่ยนเลยจูซูไล่ซะเอทีนี้ก็တော့ลาโรชบุสีฟรานลีကိုเปียไปตามิเนาะเอออันน่ะပြောยาได้อาจารย์ว่า2ชั้นชื่อเปาะเนาะปฐมาชั้นก็จะတော့ဒီ keys ကို1 brand ပေါ့အဲ့လိုတေချာလေးပြောရဲ့ video အောက်မှာ La Roche Posay အကြောင်းလေးပြောပြပေးပါလားဆိုပြီးပြောထားရရှိရေလေအဲ့ဒီအကြောင်းကြီးရေပြီးရင်နောက်တစ်ခုကကြတော့အခုကစမ်းခရင်ကိုလေထပ်ပြီးစမ်းကျင်တယ်သုံးနေရရှိရေလေဒါပေမဲ့ထပ်ပြီးစမ်းကျင်တယ်ဘယ်စမ်းခရင်စမ်းရင်ကောင်းမလဲစဉ်းစားနေရအဲ့ La Roche Posay ဆိုတဲ့ brand လေးကတော်တော်ကြီးနာမည်ကြီးရေကွာအဲ့တော်တော်မှတော်တော်နာမည်ကြီးအဲ့တော့နာမည်ကြီးတိုင်းရောကောင်းလားပေါ့နော်အရင်သိချင်တာကွာအဲ့ဒါကြောင့်အဲ့ဒါလေးကိုစမ်းကြည့်ချင်တယ်အဲ့တော့ဟိုရှာတီရှာနဲ့အဲဒီ La Roche Posay အကြောင်းလေးကိုလာပြီးတော့ပြောလိုက်တာအဲ့ဒါဆိုရင်အရင်ဆုံးအဲ့ဒီ brand လေးနဲ့မိတ်ဆက်ပေးမယ်ပေါ့နော်အဲ့ brand လေးကကြာသူကပြင်သစ်နိုင်ငံအခြေဆိုင် brand ပေါ့နော်အဲ့ဒါကောင်ကအဲထိုင်းဘက်ကလည်းတွင်းနေဟိုဒီ UK ဘက်ကဒါမှမဟုတ်လေအပြင်သစ်ကနေပဲထားလိုက်ပေါ့နော်အဲအဲ့လိုမျိုးတွင်းတာရှိရဲ့အဲ့တော့ဈေးလေးတွေကကွာသွားရေအရေးသွေးကွာလားဆိုရင်တော့အနေနဲ့အများတော့ကွာကောင်းကွာနိုင်တယ်ဒါပေမဲ့လည်းသူ့ရဲ့ဒီ main ပြားကြတော့ဒီတကယ်အရေးပြားဆရာဝန်ကြီးကိုတိုင်ကိုက recommend ပေါ့နော် dermatologist တွေရဲ့ recommend တွေအပြေအဝရတဲ့အတွက်ကြောင့်သူက fragrance ဆိုလဲ free ကွာအဲလုံးဝဟိုဒီ sensitive skin တမားကြီးအတွက်အရန်အစင်ကြီးလုံးနေအဲ့တော့ကိုကဘာနဲ့မှမတည့်ဘူးကိုကအရန် sensitive ဖြစ်နေတယ်ဒါမှမဟုတ်လေဝက်ချန်စီဘူးတွေရှိနေလို့ဝက်ချန်စီဘူးကုကျင်နေအဲ့လိုမျိုးဆိုရင်အဲ့ဒီ brand လေးကို highly recommend ပေးရပါစမ်းကြည့်မယ်ဆိုစမ်းကြည့်လို့ရတယ်တကယ်အရေးပြားဆရာဝန်ကြီးကိုတိုင်ညွှန်းထားတာဖြစ်လို့လीเนาะအဲ့မှလေသူကတကယ်လို့ကိုကဝက်ချန်နေပါကြီးကုချင်နေဆိုလဲသူက step လေးနေလာရဲကွာအဲ့လိုအာညနာတတာပင်တူနာပင်မွိုင်းချာအဲ့အဲ့လိုမျိုး step လေးနေလာရဲကွာသူ step လေးပါလာရဲအဲ့တော့ကိုကတကယ်လို့အဲသုံးကြည့်ချင်နေဆိုလို့ရှင်အဲဒီမှာရှားရတာလည်းနည်းနည်းခတ်တယ်ဆိုလို့ရှင်ကွာဒါပေမဲ့တော်တော်များများတော့တွင်းတာတော့တွင်းကြရဲတွေ့ရောတွေ့ရပေါ့နော်တကယ်လို့ခတ်တယ်ဆိုရင်လည်းအဲ့လို direct လှမ်းမာလို့ရရလို့ရှိရဲကွာအခုဆိုရင်နိုင်ငံခြားမှာမြန်မာပြည်အများကြီးရောက်နေရတယ်နော်အဲ့တော့သူတို့တွေကိုလှမ်းမာလို့လည်းရရဲဒါမှမဟုတ်ရှင်လည်းလိုမျိုးဝယ်ပေးရတွေရှိရဲကွာအဲ့လိုမျိုးလှမ်းပြီးတော့မာကျင်လဲအဆင်ပြေတယ်ကိုကလုံးဝဝက်ချန်စီဘူးကိုတေးချာချာလေးစကင်ဘယ်ရီယာမပြတ်စီပဲနဲ့ကုကျင်နေဆိုရင်အဲ့လိုမျိုးလှမ်းပြီးတော့ဝယ်လို့ရရေပေါ့နော်အရန်ကိုတကယ်ကိုဟဲနဲ့ဘယူတီကိုရှင်ပြီးတော့ပေါ့နော်အထုတ်ထားတဲ့ဒီ La Roche Posay brand လေးကို try ကြည့်မယ်ရလားဆိုရင်တော့ဘသူမျိုးမဆိုရရေကွာနော်သူကဗာလေးထွက်လဲဆိုရင်တော့အစုံမဲထွက်တယ်။မျက်နှာတစ်စီးတွေရောတိုးနာတွေရောမွိုင်းချာတွေရောစမ်းခွင်တွေရောပြီးလို့ရှိရင်ဒီလိုလေချမ်းနဲ့စမ်းဆက်ပရေးပေါ့နော်။အဲစမ်းဆက်ပရေးမစ်တွေရောအစုံထွက်တယ်။ပြီးတော့လေသူကလေ UV filter ကိုနော်ဥမာ SPF 50ပြီးရင် plus ဆိုလုံးဝတကယ် filter အပြည့်ပါရေလို့ပြောကြရတယ်။တုံးဝဲသူတွေပြောတာနော်။အပြည့်ပါရေအတွက်ကြောင့်ကွာကိုကတကယ်ကိုနေပူနဲ့ထိတွေ့နေရတဲ့သူတွေဆိုရင်ဒါမဖြစ်မနေတော့ဘုံတုံးတဲ့နဲ့ကွာအဲ့ဒီရဲ့ထုတ်တဲ့ sun cream ကိုလीနော်အခုပြောပြမှာရော sun cream ကိုပဲတေးချ main ပြောပြပြီးသွားမယ်ပါဆို sun cream အရင်နာမည်ကြီးနေရဆိုတော့လीနော် sun cream ကကွာသူ့ရဲ့ဒီတက်ချာလေးရလीအဲ့လိုနိုးရီတက်ချာလေးဖြစ်တဲ့တောင်လိမ့်လိုက်လို့ရှိရင်လीအဲလုံးဝကွာဟိုဒီကကတော့ဆွဲရတာအရင်မခတ်ဘူးဆွဲရတာအရင်မခတ်တော့အဲဒီ skin နဲ့လက်နဲ့ပုတ်တိုက်မှုအားလည်းနည်းနည်းလျှော့တာပေါ့နော်ပြီးတော့သူကသူ့လိမ့်လိုက်လို့ရှိရင်လေအဲ့လိုမွိုင်းချာရီပြည့်သွားတယ်လို့ feel မျိုးရရဲကွာ all skin type ကိုမှတကယ်အရန် sensitive ဖြစ်တယ်ဆိုရဲ skin တော့ရရဲဟို super oily skin သမားဆိုရင်တော့တော်တော်အဆီပြန်နိုင်မယ်ထင်တယ်သူ့ရဲ့တက်ချာလေးကိုကြည့်လိုက်တာသူကနည်းနည်း glow glat လေးဖြစ်တယ်ဆိုတော့လीเนาะအဲ့မှလေကိုကနည်းနည်း glow လို့ကြိုက်တယ်စမ်းခွင်ပြီးဘာမှမလဲဘူးဆိုလို့ရှိရင်လည်းအဲ့ဒါလေးကအဆင်ပြေကွာเนาะသူ့ရဲ့တက်ချာကနှုတ်ရည်လိုဖြစ်တဲ့အတွက်ကြောင့် white cast တွေပါရင်ကျန်တာလဲညော့နေတယ်ကွာ white cast ဆိုလို့ရှိရင်တောင်းတောင်းမကျန်ဘူးเนาะမကျန်အောင်ဒီချာလိမ့်နီးဗီဒီယိုတင်ထားရေအဲ့မှာသွားကြည့်တော့ကြည့်လိုက်ကြည့်ပြီးတော့လိမ့်လုံးဝ white cast ကျန်စရာအကြောင်းမရှိဘူးကပြီးတော့သူက UVA ရော UVB ရောအမှ UVA ဆိုတာပါလဲ UVB ဆိုတာပါလဲအသေးစိတ်တင်ထားရှိရဗီဒီယိုလေးเนาะအဲ့ဒါလေးကိုတကယ်လို့မကြည့်ရသေးဘူးဆိုရင်သွားကြည့်ပြီး UVA ကတော့ aging UVB ကတော့ burning ကွာအဲဒီဟင်းနေပါရဲ့ချက်လို့ရှာမယ်အပူတန်အောင်တော့သူကကာပေးတယ်။သူ့ရဲ့ UV filter ကမတရားညားရေပေါ့။တကယ်တိလားအဲ့ဒီဟာသုံးမယ်ဆိုပြီး review တွေဖက်ကြည့်ရင်လည်းတကယ်ကိုသုံးနေတယ်။ဖွားဖွားဖွားကိုပေါ်လာတာကတိလားနော်။အရန်ကိုသုံးချင်နေပြီကအဲ့ဥစားလေးကိုလေ။ပြီးတော့သူကရေဆိုခံတယ်ချွေးဆိုခံပါရေနော်။အဲ့တော့ရေဆိုချွေးဆိုတာလို့ကိုကဒီလိုမျိုးတုတ်လိုက်မယ်ဆိုရင်တော့မှ UV filter ကရှိနေတဲ့အတွက်ကြောင့်ဒီskin နဲ့နေနဲ့ကိုကာဗာလုပ်ပေးတယ်ပါနော်အစိုးရင်တော့ all skin type ကိုမှအရင် sensitive ဖြစ်တဲ့ skin ကစသုံးလို့ရပြီလက်တလုံးဝက်ချန် SC ဖြစ်နေရဆိုရင်တော့သုံးလို့ရတဲ့
ลาโรชโปสีเรียสังคริลีอาจารย์โอ้อามีลีลาเปียวเบียกูไรน้องต้องจีอาเดวุตเกลือต้องจีเนี่ยลาเปียวไม่พอเนาะลาโรดาลาโรชโปสีอาจารย์ลูกที่ทะเลาลีลาเปียวราบาลูเนาะไอ้มาลีตู้เย่วัชเชนเซสุเลยตัดต่อลิวเนี่ยไม่จีอาก็วัชเชนตัดตาสีแพลนมิสเซปอเนาะเกลือก็วัชเชนสีบุตัดตาเจเนี่ยเนี่ยสีลีเล่อันเต็งลีต้องไม่พอเนาะตู้ว่าไฮแอมพรานเอามาหงว่าอาจารย์โอ้เกลือเลสรีอย่างไฮแอมเพียนนี่เนี่ยนั่นเซต้องเดอลุมยูตีเอ็มละลูกအရှင်ဟိုတကယ်ဟာရလာပါဘရန်လိုမျိုးအဲ့လိုအရင်စီးကြည့်ရတာမဟုတ်ဘွာအဲ့တော့ဘတ်ဂျက်လေးကမစိုးဘူးလို့ပြောလို့ရရေပေါ့နော်โอเคဒါဆိုရင်တော့ကိုကဘယ်စမ်းခွင်ထဲမှာစိတ်တိုင်းမကြသေးဘူးဒီလာရိုဘိုစီလေးစမ်းကြည့်ခြင်းနဲ့စမ်းစစ်လေးဖြစ်တယ်ဆိုလဲစမ်းကြည့်နော်ဈေးဆိုရင်တော့အခုဆိုရင်4000 5000 4000 6000ဝင်းကျင်လောက်တော့ရှိမယ်ထင်တယ်ရှာကြည့်လိုက်တာပေါ့နော်အဲ့လောက်ဝင်းကျင်လေးတွေပါပဲ4000 6000ပတ်ချာလေး4000ခွဲပတ်ချာလေးပေါ့နော်ပြောရလို့ရှိရင်လေအဲ့လောက်ဝင်ကျင်လေးပဲပါပဲပေါ့နော်အဲကိုကနည်းနည်းစမ်းခွင်လေးကိုကောင်းကောင်းလေးသုံးချင်တယ်အရင်လည်းစဉ်းညားလိုက်မသုံးချင်ဘူးဆိုရင်အဲ့ဒါလေးကိုစမ်းသုံးကြည့်နော်ဒါကတော့လာပြောပြတာခေတာပါပဲပေါ့နော်အဲဒါဆိုရင်တော့ဒီဗီဒီယိုလေးကိုဒီမြန်မာပဲအဆုံးသတ်လိုက်ပါတော့မယ်တကယ်လို့အာမတိလိုက်တာပဲဖြစ်ဖြစ်အာ sorry မတိသေးရလေးရှိရင်ပဲဖြစ်ဖြစ်အတိကျနာလေးရှိရင်ပဲဖြစ်ဖြစ်မလေးကြည့်ကြလာလေးရှင်ပဲဖြစ်ဖြစ်ဒီဗီဒီယိုထဲမှာပြောနေတယ်မရှင်းလိုက်တာလေးရှင်ပဲဖြစ် comment box မှာခြံကေးလို့ရပါတယ်လို့ကလေးကိုအခုလိုရခွင့်ပြီးအချိန်ပြူပြူရောကြည့်ပြီးလို့လေကျေးဇူးများရေးတင်ပါတယ်နောက်ထပ်ဗီဒီယိုလေးနဲ့ပြန်လည်သွားသိမယ်နော်အားလုံးဝေးတတ်တာ